မင်္ဂလာညချလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လမ်းလေးကတော့စာရေးသူရှင်မင်းကပ်ဘလူရေးသားထားတဲ့ဝါမဲ့စိန်နဲ့မော်အောင်သာဝါဆိုတဲ့ဇလံကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးညလောကကြီးကိုအလင်းဆောင်တဲ့တူတိန်နေမင်းကြီးတီတိမ်ဆိုင်တိမ်လေးတွေအချားမှာတစထွန်းလင်းလို့လာပြီးဖြစ်ပါတယ်။ရင်တက်နေတဲ့လူပုံလောကကြီးတီလည်းလင်းချက်တုံမြည်တန်နဲ့ရွာအနောက်ပိုင်းမှာပဲပြုတ်တဲ့ကြီးဒေါ်စင်ရဲ့အော်တန်တို့ကြောင့်ပဲစတင်ပြီးတော့အသက်ဝင်လို့လာခဲ့ပြီးပဲဖြစ်ပါတော့တယ်။ပဲပြုတ်တဲ့ဒေါ်စင်တီတောင်ထွန်းကျော်ရဲ့အနောက်ပိုင်းမှာနေထိုင်သူတယောက်ဖြစ်ပါတယ်။လင်းချက်တုံတန်ချတာနဲ့ဒေါ်စင်ကတောင်ထွန်းကျော်ရဲ့အရှိအနောက်တောင်မြောက်နေရာမလို့လျှက်ပတ်ပြီးတော့ပဲပြုတ်ရောင်းဝရှာတယ်။အခုလေဒေါ်စင်ရဲ့ပဲပြုတ်ကိုဝဲယူအဖို့အတွက်စောင့်ဆိုင်းနေကြတဲ့ဂျွာလေပိုင်းမှာအမျိုးသမီးများသည့်သပင်ကိုဖြစ်တယ်လို့ထုံးပွဲထားပြီးတော့မျက်နာကပလာဖြင့်သာပဲပြုတ်ကိုရှာရေးအတွက်စောင့်ဆိုင်းလို့နေခဲ့ကြတယ်။ထိုသူတို့စောင့်ဆိုင်းနေကြတော့လေပဲပြုတ်တဲ့ကရောက်လို့မလာခဲ့သေးပါ။အဲ့ဒီအခါမှာစက်မိဆက်ရစကားတွေကိုပြောဆိုလို့နေကြပါတော့တယ်။ကြီးတို့တွေကြားမိကြသလားဘာတော့ဤရွာသူတယောက်ကစကားဆက်လိုက်တော့ကြံတဲ့၃ယောက်ကစိတ်ဝင်တစားဖြင့်မေးကြပါတော့တယ်အဲ့ဒီအခါမှာစကားဆက်ခဲ့သူအမျိုးသမီးကပဲဆက်လက်ပြီးတော့ပြောဆိုပါတယ်အိုးအေးကြောက်ကြောက်ကြမနေကလေတဖက်ရွာကိုသွားတော့မှသတင်းထူးကြလာခဲ့တာလေအဲ့သတင်းကိုရှင်တို့တွေသိပြီးကြပြီလားလို့မေးတာပါတော့တို့တွေကပဲသိလိမ့်မလို့ကြီးပြောမယ်အရေးသာပြောပြစမ်းပါဤအားမလို့အာမရဖြင့်အမျိုးသမီးတို့ကပြောလိုက်တဲ့အခါမှာတော့ဒီလိုဧဆရာတယောက်ရောက်နေတယ်ဆိုပဲအဲဆရာလည်းတို့တွေတွေ့ဘူးနေကြဆရာတွေလိုမဟုတ်ဘူးတဲ့အရန်ကူမှစွန့်နေဆိုပဲမနေ့ကသူကုသပြနေတာကို၅၆ကြာကအသေးအချာကိုကြည့်ခဲ့တာသူပြောတာတော့လေအဲဆရာကထိုင်ပဲနေတာတဲ့သူ့ရဲ့အမိန်နဲ့ပစ္စည်းတွေကိုလက်ညှိုးထိုးပြီးတော့ယူပြနောက်ပြီးတော့ဆေးတွေကိုဆင်ရင်ပြနေတဲ့ဟဲကြီးပြောတာကနားရှုပ်လိုက်တာကြီးဟုတ်ပါတို့တော့နားမလည်ပါဘူးကြီးတို့တွေနားမလည်ရင်လည်းနေကြကြီးကျုပ်ယောက်ျားပြောတာကိုကျုပ်ကပြန်ပြီးတော့ပြောပြတာအော်ဟိုမှာဒေါ်စင်လာနေပြီဝယ်စရာရှိတာပဲဝယ်တော့မယ်ကြီးအမျိုးသမီးတို့ရဲ့စကားဝိုင်းကပဲပြုတ်တယ်ရောက်လာတဲ့အခါမှာရက်စဲလို့သွားပါတော့တယ်သူ့ပါတော့လေအဲ့ဒီအမျိုးသမီးပြောတဲ့ဆရာရဲ့အကြောင်းကတော့ရက်စဲလို့မသွားခဲ့ပါထိုဆရာရဲ့ကုန်တင်များသည်အဒီအနာမှာရှိတဲ့ရွာများကိုပုံမူပြီးတော့ပြန့်နှံ့လို့လာခဲ့တယ်။အဲ့ဒီတရင်တီတောင်ထွန်းရွာမှာရှိတဲ့ဘွားမဲဆိုင်ရဲ့ထံပါးကိုရောက်ရှိလို့လာခဲ့တော့လေမိမိနဲ့မသက်ဆိုင်ဒီမှလို့ချိုးတီခါတီဘွားမဲဆိုင်ကမပြောခဲ့ပါ။ထို့သောနေရင်ဖြင့်ပဲတစ်ချက်မှတော့ဘွားမဲဆိုင်တို့ထံကိုရွာရဲ့ကာလာသာကောင်မောင်အောင်နဲ့မောင်တိုးတို့နှစ်ယောက်ရောက်ရှိလို့လာခဲ့ကြပါတယ်။ကျုပ်တို့ကလေဘွားဖုန်ကြီးเจ้าစီကိုများသွားနေသလားလို့တော်သေးတာပေါ့ဗျာအိမ်မှာရှိနေလို့မဟုတ်ရင်ចောင်းစီကိုကျုပ်တို့ကလိုက်လာခဲ့ကြမလို့မောင်အောင်ကစကားပြောရင်လည်းဘွားမဲဆိုင်ထိုင်နေတဲ့ကွက်ပြစ်မှာဝင်ပြီးတော့ထိုင်ပါတယ်နောက်ပါမှလိုက်လာတဲ့မောင်တို့ကလည်းကွက်ပြစ်ကင်းကိုဝင်ကထိုင်နေတယ်ဘွားမဲဆိုင်ကတော့သူတို့နှစ်ယောက်ကိုကြည့်လိုက်ပါတော့တယ်အေးဘွားကအစောကမှចောင်းကပြန်ရောက်တယ်လေတီထယူပြီးတော့ပြန်လာတာပေါ့မောင်ရဲ့နေပါဦးမောင်ရင်တို့ကဘာအကြောင်းများထူးကြလို့တော့ကွဘွားမဲ့စိန်အမေကိုမောင်အောင်ကတော့ဆရာတာဝအကြောင်းကိုဘွားကြားတယ်မဟုတ်လားဆရာတာဝဆိုတာအခုနာမည်ချင်းနေတဲ့ဆရာကိုပြောတာလားမောင်ရဲ့ဟုတ်တယ်လေဘွားရဲ့သူ့နာမည်ကဆရာတာဝတဲ့ပြောရရင်တော့မော်အောင်တာဝပေါ့ဟေးမော်အောင်တာဝဟုတ်တယ်လားသူကဘာမော်ရီအောင်တုံးဟဲ့အဲ့ဒါတော့ကျုပ်တို့လည်းမသိဘူးဗျအခုကျုပ်တို့ဘွားစီကိုလာတာကလေသူ့အကြောင်းတွေကိုဘွားတီအောင်ကျုပ်ကပြောပြချင်းလို့ပဲဘွားတီရမယ့်အကြောင်းတော့ရှေ့ကိုရှေ့ရမှာပုံမောင်ရင်ရှိတာပေါ့ဘွားရဲ့အခုကျုပ်ပြောတာကိုဘွားနားထောင်ပြီးရင်လေသိပါလိမ့်မယ်ဟုတ်ပြီမောင်ရင်ဒါဆိုရင်မောင်ရင်ပြောစရာရှိတာကိုသာပြောပြီးတော့ဘွားကနားထောင်ပြီးမယ်
အဲ့ဒီခါမှာမောင်အောင်ဒီသူပြောလို့တဲ့စကားတွေကိုဘွားမဲ့စိန်ကိုပြောပြပါတော့တယ်ဒီလိုပြတလောတုံကကျုပ်ကရွာသိရွာကကျုပ်တငယ်ချင်းခင်မောင်ကြီးတို့အိမ်ကိုရောက်ပြတယ်ဖြစ်ချင်တော့ဗျဒီကောင်းအိမ်မှာအဲ့ဆရာကရောက်နေခဲ့တာပဲခင်မောင်ကြီးတို့ကလည်းရွာသိမှာလူချမ်းသာတွေဆိုတော့ဒီဆရာကိုဧကန်ထားတော့တာဩဆရာသာပြောပါတယ်အသက်ကတော့ကျုပ်တို့လောက်ပဲလူပုံကအသားဖြစ်ဖြူဥပ္ပရိကတော့ခက်ကောင်းကောင်းပဲဘွားရဲ့အေးပြောအောင်မလားသူကအပေါ်အပြူအောက်အပြူပဲဝက်တာကျန်တဲ့အရှောင်ပါတဲ့အဝတ်အစားတစ်ခုမှဝက်တာကြောက်မမြင်ဘူးဘူးဘွားရဲ့ကျုပ်ကလည်းလေဒီဆရာအကြောင်းကိုသိချင်တာနဲ့ခင်မောင်ကြီးအိမ်မှာနေလိုက်သေးတယ်အဲ့ဒီမှာပဲကျုပ်သိရတယ်ဖြူမနှက်ဆိုရင်ဒီဆရာကလေဖျားကန်းတဲ့မှာပဲအချိန်ကုန်တယ်နေမောတဲ့ပြီဆိုတော့မှသူ့စီကိုကုသပို့လာတဲ့သူတွေကိုထွက်ပြေးပြီးတော့ဆေးကုသလို့ပြီးတယ်ဗျသူကူတာပေးတာကြုတ်ပြန်ကြည့်ရတာလေတကယ်ပြီးတော့စိတ်ဝင်စားလို့ကောင်းတာပဲဗျာလူနာကဘာဖြစ်တယ်ဆိုတာမပြောခင်ပါ तू ကအရင်ခမည်းပါယောဂဖြစ်နေတယ်မလားဆိုပြီးတော့တန်းပြီးတော့ပြောတာပဲအဲ့လိုပြောပြီးရင်လဲဟဲ့ဆေးဆောင် तू အတွက်ဆေးစီရင်ပေးစမ်းဆိုပြီးလက်ညှိုးကိုငေါငေါထိုးတခွန်းနဲ့ပဲပြောလိုက်တာအဲ့လိုလဲပြောပြီးတော့ခဏပဲဗျာဘယ်ကနေဘလို့လျှောက်လာတဲ့ဆေးတွေလဲမသိပါဘူးအဲ့ဆရာရဲ့လက်ဝါးတဲကနေပေါ်လာခဲ့တာကိုကျုပ်အသေးအချောက်ကိုမြင်တယ်ဗျာအဲ့ဒီမှာပင်သူကလူနာကိုဆေးတောက်ခိုင်းတာပဲပြောအောင်မဲ့ပွားရေဆေးတွေထဲမှာအင်းဆက်ကူတစ်ခုပါတယ်အဲ့ဒီအင်းဆက်ကူကိုချတော့လေသူကမီးရှို့ပြချပြီးရေခွက်ထဲကိုထည့်လိုက်သေးတာအဲ့ရေခွက်ထဲထည့်ထားတာကမှသူ့ရဲ့လက်ညိုးနဲ့မှွေပေးသေးတာပြောအဲ့လိုလှုပ်ပြီးတော့မှသူကလူနာကိုတောက်ခိုင်းလိုက်တာပွားရေလူနာကလည်းသူ့ပြောသလိုပဲတောက်လိုက်တာပေါ့မကြပါဘူးဆေးလည်းတောက်ပြီးသွားရောသူခံစားနေရတဲ့ရောဂါတွေတတ်တာသွားပါပြီဆိုပြီးတော့ဆရာတာဝကိုဝမ်းသာအာရကတော့တော့တာပဲမောင်အောင်မတော့သူ့တွေ့မြင်ခဲ့ရတဲ့ဆရာတာဝအကြောင်းကိုပြောပြပါတယ်ပြောပြအပြီးမောသွားတဲ့ဟန်တူပါတယ်မောင်တော့ငဲ့ထားတဲ့ရင်းနေချမ်းခွက်ကိုမော့ရှူပြီးတော့တောက်လိုက်ပြီးတယ်ဝါမဲ့စိန်ဒီမောင်အောင်ပြောတဲ့အကြောင်းအရာတွေကိုတွေးတော့လို့နေရင်းမှာပဲအကြောင်းကဒီမှာပဲပြီးပြီလားမောင်ရင်မောင်ရင်မှာပြောစရာကိစ္စရှိသေးတယ်လို့ဘွားတော်ထင်တယ်ဒီလိုပြောလိုက်တဲ့အခါမှာပေါင်အောင်ကခေါင်းကိုညှိလိုက်ပါတယ်ကျုံမှပြောကြရှိသေးတယ်ဘွားရဲ့ဒီဆရာတာဝါကယောဂကုတဲ့နေရာမှာတော်လုံးပါတယ်ဒါပေမဲ့ဒီဆရာရဲ့အကြည့်ကမရိုးသားဘူးဗျအခြားသူတွေအပေါ်မှာတော့မဟုတ်ပါဘူးကျုံတငယ်ချင်းခင်ပေါင်ကြီးရဲ့ညမအေးကြီးမှာအပေါ်မှာဆိုရင်လေသူ့မျက်လုံးတွေကအယောင်ကိုတောက်ချက်ဗျာအေးကြီးမှာကဘယ်အရွယ်တုံးမောင်ရဲ့အေးကြီးမှာကရှိလာမှာအသက်25လောက်ပေါ့ဘွားရဲ့အခုအဲ့ဆရာကအေးကြီးမကိုလေအတင်းကုန်မှာရောနေတာအေးကြီးမကိုသူ့အကိုခင်မောင်ကြီးကသူ့အတော်အိမ်မှာပဲသွားပြီးတော့နေခန်းရတယ်ဗျ။ဒါဆိုရင်တော့ဒီဆရာကမလွယ်ပါလားကွ။ဟုတ်တယ်။ဒီဆရာကအတော်ကုန်မှာမလွယ်တာပွားရေ။ချုပ်တငယ်ချင်းကိုလေဒီကောင်ကမကြည့်ဘူးဖြစ်နေတာ။ချုပ်တငယ်ချင်းခင်မောင်ကြီးကလည်းဒင်းကိုမကောင်းတက်လို့အိမ်မှာဆက်ပြီးတော့ထားရတာပဲ။အဲ့ဒီလိုနေရင်လည်းအခုတော့အဲ့ဒီဆရာတာဝါကလေကျုပ်တငယ်ချင်းကိုသူနဲ့အေးကြီးမကိုလက်ထပ်ပေးဖို့လက်နဲ့မထပ်ပေးရင်သူ့ပညာနဲ့ရအောင်ရှုမယ်ဆိုပြီးတော့ချိန်ချောက်တယ်တဲ့ခင်ပေါင်ကြီးကကျုပ်ကိုပြောပြတော့ငါဆိုရင်လေဒင်းကိုကျုပ်ကတတ်ချင်လိုက်တာဆိုတော့ဗျာဒင်းရဲ့ပညာတွေကိုကျုပ်ကမတတ်လို့တော့ဘောမောင်အောင်မတော့တငယ်ချင်းဖြစ်သူအတော့ချိန်မတိုင်ခင်မရဖြစ်ပြီးပြောဆိုလို့နေပါတော့တယ်ဘွားမဲ့အစိမ့်ဒီလေမောင်အောင်ပြောသမျှကိုနားထောင်ရှင်းမှသူ့ရဲ့မျက်လုံးတွေကိုမှိတ်လိုက်ပါတယ်ထို့သောခဏကြာလေတော့ဘွားမဲ့စိန်မျက်လုံးများကိုပြန်ပြီးတော့ဖွင့်လိုက်ပါတော့တယ်မျက်လုံးကိုဖွင့်လို့အပြီးမှာပဲမောင်ရင်တို့ဒီညမှာတော့ထိုးချလိုက်မယ်ကွဘာလို့လဲဆိုရင်မောင်ရင်ပြောတဲ့ဆရာတာဝဆိုတဲ့အကောင်ကလေအေးကြီးမကိုအခုညမှာအရခိုးလိုက်မယ်ညာဟင်ဟုတ်တယ်ဒင်းကဒီညအေးကြီးမကိုသူ့ရဲ့ပညာနဲ့အရခိုးလိုက်မယ်ဒါဆိုရင်ကျုပ်တို့ကျုပ်တို့တငယ်ချင်းကိုသွားပြောပြောရမှာပေါ့ထိုကဲ့သို့မောင်အောင်ကအလျင်စလိုပြောတဲ့အခါမှာဘွားမဲ့စင်ကလက်ကိုကာပြပါတယ်ပြောလို့တော့မဖြစ်ဘူးမောင်ရဲ့မောင်ရင်တို့တွေပြောလိုက်ရင်ဒင်းရဲ့ပညာနဲ့ချပြီးတော့အစီအစဉ်ပြောင်းသွားလိမ့်မယ်ဒီတော့ဘွားတို့ကပဲသူ့ကိုတားဆီးဖို့စီစဉ်မှဖြစ်လိမ့်မယ်ကွဟုတ်ကဲ့ပါကျုပ်တို့ဘာတွေလုပ်ရမလဲမောင်ရင်ပြောတဲ့ဆရာတာဝဆိုတဲ့အကောင်ကအေးကြီးမကိုသူ့ရဲ့ပညာနဲ့ညှို့ထားပြီးပြီကွဒီနေ့ညနှစ်ချက်တီးတာနဲ့ရွာအနောက်ပိုင်းကိုလာခဲ့ဖို့လေ
အေးဂျီမာကိုလက်ညှိုးငေါငေါထိုးပြီးတော့အမိန်ပေးလို့သွားခဲ့ပြီးပြီအဲ့ဒီတော့အေးဂျီမာကလည်းသူ့အမိန်အတိုင်းလာခဲ့ရလိမ့်မယ်အဲ့ဒါပြီးရင်တော့ဘင်းကအေးဂျီမာကိုခေါ်ပြီးဂျွာကနေအပီးတိုင်းထွက်ပြေးသွားတော့မှလေအဲ့အချိန်တရွာလုံးကလည်းဘသူမှသိကြမှာမဟုတ်ဘူးကွဘာလို့လဲဆိုရင်လေဘင်းကဂျွာတဲ့တရွာလုံးကိုအိမ်ငွေချထားခဲ့လို့ပဲအဲ့ဒီတော့ဘွားတို့ကယာသိအနောက်ပိုင်းကဝတ်ဘောကနေဒင်းကိုအစင်တင်စောင့်နေရလိမ့်မယ်။တခုကအဲဝါတော့မှဘွားရဲ့မောင်တို့ရုပ်ပဲရှိနေလိမ့်မယ်ကွ။မောင်ရင်ကတော့သူ့ရွာကထွက်တာနဲ့မောင်ခင်မောင်ကြီးတို့စီကိုအရောက်သွား။ပြီးရင်ဘွားပေးလိုက်မယ်ရေမန်းတွေနဲ့ဖြန့်ပေး။ပြီးရင်တော့ဖြင့်သူတို့တွေကိုဘွားတို့ရှိရာစီကိုခေါ်လာခဲ့ပြီးပေါ့။ဟုတ်ကဲ့ပါ။ဒါတော့ချုပ်ကလုံနိုင်ပါတယ်။ဒါပေမဲ့ဘွားတို့နှစ်ယောက်ထင်းနဲ့အဆင်ပြေပါမလား။ကြပါတယ်ကွအဲ့ဒီအတွက်တော့မပူလေနဲ့ဘွားတို့အဆင်ပြေပါတယ်ကွဟုတ်တယ်ကွဤအောင်စိတ်ချစမ်းပါဗျာချုပ်ကတော့သူ့လိုမတက်ပြင်မဲ့ချုပ်ထောင်နဲ့ဒင်းကိုရောက်အောင်ပိုင်းပြီးတော့လေဘွားတို့ကိုကာကွယ်ပေးမှာပါဗျအေးကွအဲ့ဒါဆိုရင်လည်းစိတ်ချပါတယ်ဒီလိုဖြစ်ပေပွားမယ်စိန်နဲ့မောင်အောင်တို့ရဲ့အစီအစဉ်ဆွဲခြင်းအောင်မြင်လို့သွားတော့တယ်အဲ့ဒီအစီအစဉ်ကိုအကောင်အထည်ဖော်ဖို့အတွက်ပဲချာရှိပါတော့တယ်လာကတော့တိမ်တွေအသားမှထွန်းလင်းလို့နေခဲ့ပါပြီညသည်လည်းတစတစနဲ့မှောင်မိုက်လို့လာခဲ့တယ်အချိန်ကတော့ပြင်နှစ်ချက်တီးပါတော့မယ်ရွာသိရွာအနောက်ပိုင်းမှာရှိတဲ့ဝတ်တော်ထဲမှာတော့ဘွားမဲစိန်တဲ့မောင်တို့တို့ရှောက်ရှိလို့နေကြပါပြီမောင်အောင်ကတော့ရွာအရှိပိုင်းမှာရှိနေခဲ့ပြီညနှစ်ချက်တီးတာနဲ့ရွာတဲကိုဝင်ပါလိမ့်မယ်ဘွားမဲစိန်တဲ့မောင်တို့တို့ကတော့ရွာအနောက်ပိုင်းမှာထွက်ပေါ်လာမယ်တကောင်သားကိုစောင့်မျှလို့နေကြတယ်။ထိုတို့စောင့်နေခဲ့ကြရင်လည်းညာနှက်ချက်ဒီအချိန်ကိုရှောက်ရှိခဲ့ပါပြီ။ထိုတို့ဘွားမဲစိန်တို့စောင့်ကြည့်နေရင်မှမိမပြို့တို့ကရွာအနောက်ပိုင်းကိုတချွေချွေနဲ့ရှောက်ရှိလို့လာခဲ့တယ်။မိမပြို့ရောက်ပြီးမကြခင်မှာအဖြူရောင်ဝတ်စုံအပြည့်ကိုဝတ်ဆင်ကလွယ်အိတ်တလုံးကိုလွှဲထားတဲ့ယောက်ျားသားတို့လည်းရောက်ရှိလို့လာခဲ့ပါတော့တယ်။အဲ့ဒီအမျိုးသားရဲ့လက်ထဲမှာမီးထုတ်တစ်ချောင်းကိုကန်ဆောင်ထားပြီးတော့မိမပြို့ကိုကျင်းနဲ့ဝမ်းသာစွာစိုက်ကြည့်လို့နေခဲ့တယ်။မိမပြိုကတော့ပြုံးရည်ချင်းမရှိတင်းချင်းလုံးလာတယ်။ဆရာတော်ဝမှာတော့မိမပြိုကိုတည်းတည်းကြည့်လိုက်ပြီးတော့ဟဲ့ကောင်ကနက်သူ့ကိုထမ်းခဲ့စမ်းထို့သူအမိန်တစ်ခုပေးလိုက်ပြန်တယ်။အဲ့ဒီအခါမြည်တီကထွက်လာမှမသိတဲ့မဲမဲအကောင်ကြီးတကောင်ရှောက်ရှိလာခဲ့ပြီးမိမပြိုကိုထမ်းပိုးထားတော့တယ်။ဒါကြောင့်အောက်မှာမိတော့တစ်ချောင်းကန်ပြီးတော့ရှေ့မှာသွားနေတဲ့ဝစ်ဆောင်အပြူအမျိုးသားနဲ့အနောက်မှမိမပြိုကိုထမ်းပုတ်ပြီးတော့လာတဲ့မဲမဲအကောင်ကြီးတို့သည်ဝတ်တော်ဘတ်စီကိုဥတီပြီးတော့လာခဲ့ကြပါတော့တယ်အချိန်ကောင်းကိုမြင်တဲ့ဘွားမယ်စိတ်ကလည်းဘွားပြောမယ်မောင်ရင်ဘွားတင်းတို့ကိုတိုက်ခိုက်နေတော့မှာမောင်ချင်းကအေးကြီးမာကိုအလစ်ဝင်ပြီးတော့ခက်လန်လန်ကိုတည်သွားပေးရမယ်အဲ့ဒါလေးကိုတော့မောင်ရင်လုပ်နိုင်မလားရပါတယ်ဘွားရဲ့ကျုပ်လုပ်ပါမယ်ဟုတ်ပြီဒါဆိုရင်ဘွားထွက်သွားတော့မှာမောင်ရင်ပုန်းနေလိုက်ကုန်တော့အချိန်ကောင်းကိုကြည့်ပြီးတော့အေးချီမစီကိုသွားပြီးတော့ဟုတ်ကဲ့ပါပါစိတ်ချပါအဖွားရဲ့မောင်တော်မှာတော့ဘွားမဲစိန်စကားအတိုင်းပဲပုန်းခွေလိုနေခဲ့တယ်ဘွားမဲစိန်မှာသူ့ရဲ့တောင်ဝေးကိုလက်ထဲမှာစုပ်ကင်ထားပြီးတော့တချွေချွေလာနေတဲ့ဆရာတာဝါတို့ကိုကြည့်လို့နေပါတော့တယ်ဆရာတာဝါတို့မှာတော့ဘွားမဲစိန်နဲ့အထဲငယ်အကွာအဝေးအလိုမှာဘွားမဲစိန်ကထိတ်တိုက်ပဲထွက်ပြီးတော့တွေ့ပါတော့တယ်ဘွားမဲစိန်ကိုမြင်တဲ့အခါမှာခြေဆုံးမှလာနေတဲ့ဆရာတော်ဝဲရဲ့ခြေလမ်းတွေကရက်တန့်လို့သွားခဲ့တယ်။ခြေဆုံးရက်တန့်ပြီးတဲ့နောက်မှာဘွားမဲစိန်ကိုကြည့်လိုက်ပါတယ်။ဟဲ့။ငါအရှိကဘာတော့ဟဲ့။ဘယ်ကအဖြတ်ကဝင်တာတော့။ထိုတို့ခက်ကြကြအော်ခဲ့လိုက်တယ်။အဲ့ဒီအခါမှာဘွားမဲစိန်ကသူ့ရဲ့တောင်ဝေးကိုမြေပေါ်ကိုစောင့်ပြီးတော့ချလိုက်ပါတယ်။ငါဟဲ့။ဘွားမဲစိန်ပဲ။နင်းလိုအကောင်ကိုငါကစောင့်နေခဲ့ရတာ။အခုတော့တွေးကြပြီပေါ်တာဝါရဲ့ဘွားမယ်စိဟုတ်စဟာဦးကြီးအိုမကငါလိုမော်တာဝါကိုနိုင်မတဲ့လားပြောစားကြီးကဘာကိုလိုချင်တယ်လဲကြီးလိုချင်တာရှာရင်ငါလမ်းကနေဖယ်ပေးမယ်မလားထို့တော့သူ့ရဲ့ပညာအစွမ်းကိုအထင်တကြီးဖြင့်ဘွားမယ်စိကိုပြောလိုက်ပါတော့တယ်အဲ့ဒီအခါမှာဘွားမယ်စိသည်အပြုံးတစ်ချက်ဖြင့်ဆရာတာဝါကိုကြည့်လိုက်ပါတယ်ငါတို့ချင်းသားနင်းအနောက်ကကောင်ရဲ့လက်ထဲကမိန်ကလေးကိုပဲဟဲ့နင်းသားသူ့ကိုငါလက်ထဲကိုထည့်ပြီးဒီရွာကနေအပီးပိုင်ထွက်သွားပြီအဲ့ဒါဆိုရင်တော့နင်းသွားမယ်လမ်းကိုငါဖယ်ပေးလိုက်မယ်ဟာ
အဖွားကြီးကများငါ့ကိုအရေးကိုရှုပ်တယ်ပေါ့။ဒါဝါဆိုတဲ့အကောင်ကလေကိုသွားမဲ့လမ်းမှာလာရှုပ်ရင်ငရဲအထီလိုက်ပြီးတော့တတ်တဲ့အကောင်ဆိုတာမသိလျော်သလား။ဟမ်။ဟေး။ဒါဆိုရင်တော့နင်သွားမဲ့ငရဲစီကိုတော့ငါကိုယ်တိုင်ပို့ပေးရမှာပေါ့။ဘွားမဲ့စိန်နဲ့ဆရာတာဝါတို့သူတို့ပြန်ငါတို့ပြန်စကားတန်နေကြပါပြီ။တယောက်နဲ့တယောက်အချိတွေကလည်းခတ်ထန်လို့နေခဲ့တယ်။ဆရာတာဝါရဲ့နောက်မှာရှိ
အတန်တွေကိုနားဆုံးလို့နေခဲ့ပါတယ်။ကဲတာဝနေကလေးမလေးကိုထားခဲ့မလားဒါမှမဟုတ်နေနဲ့ငါပညာချင်းရှင်မလားနေလန်းကိုနေချွေးပေတော့ရတယ်ဒီငါနာမည်ကိုလည်းမှတ်ထားအောင်ရုပ်ကစိုးမှော်အောင်တဲ့မှော်အောင်တာဝတဲ့ဆရာတာဝမှာမြေပေါ်မှာခြေတစ်ပတ်ကိုစောင့်ချပြီးအော်ခဲလိုက်ပါတော့တယ်ဘွားမဲစိန်ကလည်းမြေသီးမှမလုဆောင်သေးပဲနဲ့ဆရာတာဝကိုကြည့်နေခဲ့တယ်ထို့တော့ကြည့်နေတဲ့အချိန်မှာဆရာတာဝကသူ့ရဲ့လက်ညှိုးကိုထိုးပြီးတော့အဲ့ကောင်မကိုအသေးတတ်ကြစမ်းထို့တော့အမိန်ပေးပါတော့တယ်ထို့တော့ပြောတတ်မှာဒေါသတွေကအပြည့်ပါလိတယ်ဆရာတာဝရဲ့စကားအတိုင်းပဲငြိမ်သက်နေတဲ့ပတ်ဝန်းကျင်ဒီလေတွေကတဝဝနဲ့တိုက်ခတ်လို့လာခဲ့ပါတယ်ထို့အချိန်မှာပဲအသွားတွေကချုံထက်နေတဲ့ဝက်ချုံများမှာဝါမဲစိန်ထံကိုတမ်းမတ်စွာပြေးဝင်လို့လာခဲ့တယ်ထို့ဝက်ချုံများကိုဝါမဲစိန်ဒီမြည်သူမှမကာကွယ်ထားပဲနဲ့စိုးဆိုင်လို့သာကြည့်နေခဲ့ပါတယ်ဆရာတာဝါကတော့ဝါမဲစိန်ကိုအထင်သေးတဲ့သို့အောင်နိုင်သူအပြုံးပြင်ကြည့်နေခဲ့တယ်။ဥပမာတော့လေဝါမဲစိန်ထံကိုပြေးဝင်လာတဲ့ဝချွန်များကဝါမဲစိန်ရဲ့ရှေ့ကိုအရောက်မှာပဲရေဖော်ကိုတဆင်းညင်သက်လို့သွားခဲ့ချပါတော့တယ်။ထို့အဖြစ်အပျက်ကိုကြည့်နေတဲ့ဆရာတာဝါမှမယုံကြည်နိုင်တဲ့မျက်လုံးတွေဖြင့်ဝါမဲစိန်ကိုတန်းဟန်တော်ကြည့်နေခဲ့ရှာတယ်။အချိန်ကောင်းကိုစောင့်ဆိုင်းနေတဲ့ဝါမဲစိန်မှာတော့နင်းပညာလောင်းနဲ့ငါ့ကိုလာပြီးတော့စမ်းတလားတာဝါရဲ့နင်းမှတ်ထားနင်းဘယ်ကျင့်စဉ်ကိုပဲအောင်ထားအောင်လားနေလို့မကောင်းတဲ့နေရာမှာအတုံးချတဲ့ကောင်အတွက်လမ်းစဉ်ကဒါပဲဟဲ့ထို့တော့အားအပြည့်ပြောပြီးတော့ဝက်ချွန်တစ်ခုကိုတောင်းဝေးဖြင့်စောင့်ကနေထောက်ချလိုက်ပါတော့တယ်ထို့တော့ထောက်ချတဲ့ဝက်ချွန်ကချက်ချင်းပဲဆရာတာဝါရဲ့ရင်ပတ်စီကိုပြေးဝင်ထိုးဆိုင်သွားပါတော့တယ်တတိမမူလိုက်မသားစီလိုက်နိုင်တဲ့ဆရာတာဝါမှာပြူးကျဲတဲ့မျက်လုံးတွေဖြင့်ဘွားမဲစိန်ကိုစိုက်ပြီးတော့ကြည့်ပြီးတဲ့နောက်မှာမြေပေါ်ကိုလဲချလို့သွားခဲ့တော့တယ်လဲချပြီးတဲ့နောက်တစ်ချက်များမလုပ်ပဲငြင်းတက်လို့သွားပါတော့တယ်ဆရာတာဝလဲချသွားပြီးကိုမြင်လိုက်တဲ့မဲမဲအကောင်ကြီးတည်လဲအေးကြီးမကိုမြေပေါ်ကိုချခဲ့ပြီးချက်ချင်းပဲထွက်ပြေးလို့သွားခဲ့တော့တယ်အသာတွေတိတ်ဆိတ်သွားတဲ့အခါမှာမောက်တိုးမှလည်းပုံကွယ်နေရမှထွက်လာခဲ့ပါတယ်မြေပေါ်မှာလဲချနေတဲ့အေးကြီးမကိုဝါမဲစိန်ရှက်နေတဲ့နေရာစီကိုပွေချီလိုခေါ်လာပေးပါတယ်။ဝါမဲစိန်မှာတတိမိမျောနေတဲ့အေးကြီးမရဲ့ကောင်းကိုသူ့ရဲ့လက်ဖြင့်ဖိကန်ပြီးတော့ဂါထာအချုပ်ကိုရွတ်ဆိုလိုက်တယ်။အဲ့ဒီဂါထာရွတ်လို့အပြီးမှာတော့ကဲခဏနေသူတတိလဲလာလိုက်မယ်။အခုတော့ဘွားတို့တွေရွာကလူတွေအလာကိုပဲစောင့်နေကြအောင်ပေါ့။ဝါမဲစိန်ရဲ့မောင်တို့တို့မှာဝက်ချွန်တန်းလန်းဖြင့်တည်ဆုံနေတဲ့ဆရာတာဝါနဲ့တတိလည်းမလာသေးတဲ့အေးကြီးမတို့ကိုကြည့်လိုက်ရင်ရွာမလူတွေအလာကိုစောင့်ဆိုင်လို့နေခဲ့ကြပါတယ်။ထို့တော့စောင့်ဆိုင်နေတဲ့အချိန်မှာမောင်တိုးမှဟောအစောတုန်းကကြုတ်ချလိုက်တဲ့ရုပ်ကစိုးမော်ကျင့်တင်ဆိုတာဘာများလဲဘွားရဲ့အဲ့ဒီခါမှာတော့ဘွားမဲစိန်မှာတေဆုံးနေတဲ့ဆရာတာဝကိုကြည့်လိုက်ပြီးတော့ရုပ်ကစိုးမော်ကျင့်စဉ်ဆိုတာတော့ကျင့်စဉ်တစ်ခုပဲကွ။အဲ့ဒီကျင့်စဉ်အောင်မြင်တဲ့သူကလက်နဲ့မရှူပဲနဲ့လက်ညိုးကိုထိုးပြီးတော့ခန်းယုံနဲ့ဘယ်ပစ္စည်းမဆိုအနာကိုရှောင်အောင်ယူနိုင်စွမ်းရှိတယ်။လူတယောက်ရဲ့အကြောင်းကိုလည်းဟောနိုင်ပြောနိုင်တယ်။နောက်တစ်ခုကမော်စွမ်းအားရှင်လိုပဲ။သူ့ရဲ့တကူကလည်းရှိတာပေါ့ကွယ်။အေးအဲ့ဒီလိုအစွမ်းတွေကိုပိုင်ဆိုင်ပြီးအဲ့အစွမ်းနဲ့မကောင်းတာလုပ်ပြီးဆိုရင်လေသိရင်ရုပ်ကစိုးရဲ့ခိုင်ဘတ်ဖြစ်တယ်ကွယ်။ပေတိုင်းရုပ်ကစိုးခိုင်ဘတ်တော့မဟုတ်ဘူးပေါ့။အာကုတူကြီးတဲ့သူဆိုရင်တော့ငရဲကိုတန်းပြီးတော့လားတာပေါ့ကွယ်။ဟာကျင့်စဉ်ရဲ့ကောင်းကျိုးကဆွမ်းတလောက်ခံရတာကလည်းကြောက်စရာကြီးပါလားဘွားရဲ့ဒါပေါ့ကွယ်ကောင်းတာလုပ်ရင်တော့အဆောင်အလျှောက်ပေါများမယ်အေးမကောင်းတာများလုပ်ရင်တော့ဖြင့်အဲ့ဒီလူကိုငရဲကအသင်စောင့်နေပါပဲဘွားမဲစိန်ပြောတဲ့စကားတွေကိုမောင်တိုးတယောက်မှခေါင်းကလေးနှိမ့်ပြီးတော့လက်ခံလိုက်ပါတယ်ခဏများကြားတဲ့အခါမှာ
မီးတောက်တွေကင်ပြီးတော့မောင်အောင်တို့အဖွဲရောက်ရှိလို့လာခဲ့ကြတယ်။မောင်အောင်တို့ရောက်လာတဲ့အခါမှာသေဆုံးနေတဲ့ဆရာတာဝါရဲ့အလောင်းကိုတွေ့သွားချပါတော့တယ်။အဲ့ဒီအခါမှာဘွားမယ်စိန်ကကဲမောင်ရင်တို့မကောင်းတဲ့သူကတော့သူ့ရဲ့လာရကိုသွားပြီးကွတို့များကောင်းတဲ့သူတွေကသူ့ရဲ့ကြံတဲ့ခန္ဓာကိုမြုံနံပေးလိုက်ကြတာပေါ့ဟုတ်ကဲ့ပါကျုပ်သူတို့ကိုဒီဖြစ်တဲ့အကြောင်းတွေအကုန်လုံးကိုပြောပြခဲ့ပြီးပါပြီကြံတဲ့ကိစ္စတွေကျုပ်တို့ဆက်ပြီးတော့လုပ်လိုက်ပါမယ်အေးကွယ်ဒီလိုဖြစ်ပေဆရာတာဝါရဲ့အလောင်းကိုရေတို့မြုံနံပေးကိစ္စရှင်းပေးလိုက်ကြတော့တယ်ရုပ်ကစိုးမော်ကျင့်စဉ်အကြောင်းကိုသိချင်တဲ့သူတွေအတွက်ဖော်ပြပေးလိုက်ပါတယ်ရုပ်ကစိုးမော်ကျင့်စဉ်ရုပ်ကစိုးမော်ကျင့်စဉ်ကိုအောင်မြင်တဲ့သူမှာလေထဲမှာပစ္စည်းကိုရှူပြနိုင်ခြင်းမိမိလိုချင်တဲ့ပစ္စည်းတိုင်းကိုယူနိုင်ခြင်းအခြားအမြင်ကဲ့သို့ဟောပြောနိုင်ခြင်းစသည့်မော်ဆန်ဆန်တကူကိုပါရရှိပါတယ်။မော်ကျင့်စဉ်မှာမိမိစိတ်ကိုမနိုင်ခဲ့ပါကယူလို့သွားနိုင်တယ်။အသက်ပါလို့သွားနိုင်ပါတယ်။မော်တကူကြောင့်အကုသို့အလုပ်တွေကိုလုပ်မိပါကပေတဲ့အခါမှာရုပ်ကစိုးခိုင်းပတ်ဖြစ်အောင်လာမကပဲ။ပေရင်ငရဲပါခံရပါမယ်။ရုပ်ကစိုးမော်အောင်တဲ့သူတိုင်းမှာသေးတိုင်းကြောက်ကစိုးခိုင်းတာကိုမခံရပါဘူးမိမိကျင့်စဉ်မိမိလုပ်ရတိုင်းဒီမိမိပေါ်တာမူတည်လို့နေပါတယ်နံပါတ်1အဖို့အဖြူအောက်အဖြူအဝတ်အဖြူသာဝတ်ရပါမယ်နံပါတ်2မျက်စွာဘုရားကိုရုပ်ကစိုးကလှူလို့ချအောင်တည်တည်သုံးမျိုးပေးလူရပါမယ်နံပါတ်3ပန်းရည်စင်မီတို့ကိုမျက်စွာဘုရားကိုလှူဒန်းရပါမယ်နံပါတ်4အဓိဋ္ဌာန်ဝင်ဖို့ညောင်ပင်ရွှေ့တဲ့အခါမှာကိုယ့်ရဲ့တေစာအရက်ဒါမှမဟုတ်တည်တည်အရက်မှာပေါက်နေတဲ့တပင်ကြီးကြီးတပင်ကိုရွေးရပါမယ်။နံပါတ်5ရရတာဒါမှမဟုတ်အမိတ္တဆုပ်ရက်ကိုရွေးရပါမယ်။နံပါတ်6အချိန်နာရီကည9နာရီတတိကနေမနက်3နာရီအထိအချိန်အတိုင်းဝင်မှရပါမယ်။နံပါတ်9ဒချိန်ဝင်ရင်9ရက်နဲ့20တတိမပြတ်ဝင်ရပါမယ်။နံပါတ်8ကိုအထိတ်ထန်ဝင်မဲ့တပင်ရဲ့9000ကွာကိုစိတ်နဲ့ဆက်ဝိုင်းထားရမယ်။အဲ့ဒီဆက်ဝိုင်းထဲမှာထိုင်ပြီးတော့ကျင့်စဉ်ကိုဝင်ရပါမယ်။အဋ္ဌိဌံတတ်မှတ်တဲ့အချိန်မရောက်မချင်မပီမချင်အဲ့ဒီဇဝိုင်းတွေကအပြင်ကိုမထွက်ရပါဘူးနံပါတ်ကိုပထမဦးဆုံးတမ္မာဒေဝနာမင်းကြီးတွေစတုမထာရဲ့နာမင်းကြီးတွေခေမဝန္တနာမင်းကြီးတွေအစာရှိတဲ့နာမင်းကြီးတွေကိုပင့်ပြီးတော့ဖျားရှစ်ကိုသီလခံယူမြစ်တာပို့ရပါမယ်မြစ်တာတုပ်ကိုရွတ်ပါရုပ်ကစိုးမော်ကာတာရွတ်ရပါမယ်အားလုံးကိစ္စဝိစာပြီးတာနဲ့နာမင်းကြီးတွေနဲ့ရုပ်ကစိုးတို့ကိုမြစ်တာပို့အမျှဝေရပါမယ်နံပါတ်၁၀ရောင်ပင်အပင်ကြီးကိုပင်အထိအဋိဋ္ဌံဝင်တာအခက်အခဲမရှိအောင်မြင်ပါကမော်အောင်ပြီပဲဖြစ်ပါတယ်။အောက်ပါကာထာကိုပတိစိတ်လေရပါတယ်။ဂါထာအဆုံးမှာပတိတလုံးချပါ28ပတ်တရား၈လုံးပတိနဲ့စိတ်လေရပါတယ်။မော်အောင်မြင်ပါကရုပ်ကစိုးကစကားလာပြီးတော့ပြောပါမယ်။မိမိတယောက်တည်းကြားရပြီးရုပ်ကစိုးကိုမိမိတယောက်တည်းသာမြင်ရပါမယ်။မော်အောင်မြင်ကန်ဒီမှာအလုံးကူမှာအဖြတ်များပါလိမ့်မယ်။ဆရာငိမ့်ငယ်အောင်ရဲ့ရေးသားတင်ပြချက်ကိုဖော်ပြပေးလိုက်ရခြင်းဖြစ်ပါရယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။စာရေးသူရှင်မင်းကံဘလူရေးသားထားတဲ့ဘွားမဲစိန်နဲ့မော်အောင်တာဝါဆိုတဲ့ဇလန်းကောင်းလေးကတော့ဒီနေရာမှာပင်ပြီးဆုံးလို့သွားပါပြီခင်ဗျာ။ဇလန်းကလေးကိုဆုံးအောင်နားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။အစီအစဉ်တင်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါရယ်ခင်ဗျာ။